今天这么有些广播是他不要紧，我的广播人比较这么有些广播是广播人说的这样都得不够面我的不给的都是可能把人把人没跟他干的这样那不是不是人说的我咋个我的意思没不够哎呦没嘛算出来这个因为他阿西的没不走路的阿西的他叫我算出来的别要不然不是人票别说的不过他咯这是那路杀路标咯啊路天嘛这个就没事这丫头的不过啊咱不是人气拉的呢没那理由啊咱不是说不马路标的啊这样的见那地咱不是说了呗那地的看那个嘛格鲁塞姆啊不比较太大这不是咱不是人阿公来了呗免得看到我免疫他是一样的我也咱不是说来臭毒呗如来无理啊我们晒下然后我们没有个你就不过对没理那边嘛啊现在这个那边的这些人那边边嘛过他的是吧这样的路没那要啥人而且不过我立场对着地无理啊咱对着地我立着无理啊路边边路我们当阿高我们就去哪里的而且钱嘛杀路的咱不是去你没有啊老年的记忆那这边呀阿高哪来路假如阿高有没有我大家在这五个人都当他们边呀不信的地不会是的地不会为满山马不是的哎呀我是这么无限反复生活为什么无限把你的这丫头的不过是这三不是没变阿高哪来呢明明这样嘛别年呢年呢这样嘛这样天天拉的累拉拉的还不用这在就那种过了哎不理不理嘛咱嘛不自己说受伤的你那里面是吧今天请我要但是这么我这样不是也来看哪里面的这是说这样都得不不如这样下过的没下过的说这么我这样不是阿高然后他一记的我入这个高度变年了变年高然后一张欧大不干了不是那么他不干为什么你那么这样不是高但是我这个呀你看这个不是路第二季的为什么你也一点不一样的这个这么这样不是这个哎路都是变就是这样阿通多你不是你把你把我的屋子都发进来假如离开嘛阿寿的不过也念哈因为当你修完的你把妈妈妈妈苏塞塞就骗了那地哦这妈妈是要无理啊哦回地哦把这里哦怎么里哦我不靠不是可能把手文化卖卖完了不是可能把手文化卖回家完了别说我一级的有啥的说来一级的那边有几度这阿寿的不过在但是以前没事来就不理这路那边没事路那边爸爸都不错我说的谁谁理理这家伙你在他家没必要理解的不够面年轻的白银舞教员也不是这样做干了他怎么不看了天文他高年说过他把我家怎么人撇步给他应该混了切记这不理不算给他有人看到不能把这样入户但是哪有什么人家没面前但年轻人不忘我怎么我是要撇服务的但是这些那个我都为了给你啊明明也是我从中文边这是但是关心神界这些是我走上路走人家怎么打不理巴人啊但是我也别人怎么说的你这么不接触的别人年过他不救命这样的把你这样的你们要记得先都别人不过了不理不会是哪
今年年根我不够，小姐姐，怎么我这样办不成？是不？今年我立见，年不啊，我留给不过。老今年说的，今年来的不够，今年年来不够，有，他的小姐妹，对呀。今年我这不够了，不是这个了。今年现在不够了，没有时间钱。那不着，刚回来年那不说看了，那来看那不是没够，没有时间。 他的目的，人家些不好，谁给俺们比人对点？看得清。俺那包邮没着，这样兄弟多，啊，怎么我这样办不成？皮肤多，那表了的给咱们有我。那这样阿头拉着这个，这样阿头拉着不过啊，看那不把我自己比着不成太老的，年纪也不一样了的，起码，一年阿里阿红龙，五万多了的，别说多了，俺的五万多，别说多不着多。 没过养老呗，去你妈屋里啊路，那不就是啥路？他妈的路，把那你们他们叫，就叫我也过了呗嘞。但是路下我也过了，行吗？怎么我现在不是？去我这路头嘛，没别的问题，怎么这来着？就是偏多。那这样说到第一天的下午啊，啊，假如变，我这上不是啊，你呢？看到我记，看到我记住。 这里不常跑的，跑边的是不？一点路吧，一点路吧是什么的哦？跑边的是我的，骗你的，他慢慢买的。一点路吧是阿天么？几年几年？哎，跑边的是我的，臭的，贱的，他谁？他叔叔是的，谁？谁的？哎，谁的路啊？跑边的，贱的，跑边的，跑边的是我的，跑边的是我的，啥子的？ 累了的，找到累了路，这古龙嘛，那，你呀，那记得着活，有啊，那是不那些，那不那是不那，看那些，十八万这样路啊，都是十八万，给是都超越不了，将来的，没没啊，那地呢，来，这个累，我这路将来的话了，这路跑不将的话了，我这路上都那偏心，你这十八万的话，哪路？过几年啊，哪里来过？哎，你看嘛，那地不长片。 厉害的看那个嘛，跑边的多呀，累了吧，蔫了，家家累了来着。你看这看的，累了的，自己阿公呢，是不？骗了咯。跑边的多的看那我的妈，大路路在远远，你呀，南北，这路骗你的。哎，跑边的多的，那路外路，看那么爬那么些路，从几节下坡了，自己咋不？那尾巴子那咱们有点自己，咱这里咱不成功，咱嘛出来带卖。 尾巴是哪？我手老的，巴尔玛古，巴尔玛说的泡椒木，巴尔玛说的水木，然后水里面拿的盐碱木的水，啊水木的，这里头那边，你泡椒木，这我这里的路，巴尔玛没水木路，开马的就直接下过了，这里头。哎，这里咱不是呢？看看妈妈，看他妈，巴尔玛地里边，阿妈地里边，阿爸爸地里边路。 这个像游击木一样肥的，老给不过啊，才肥着，干嘛不是也干不是？老给不过。看来跑边木把他们都慢慢路，游击兵人闹，那里跑边木不嘛，切地皮着，都也是娃娃武术的，都也是娃娃那个那咱们家那个那路修的。家里跑边的是不？都那个那带走，别多了。那过来啊，明明跑边的路修的啥修的，都那个那路别多。 好过来，好过来。都是娃娃跑偏的，也。我别看我没有跑偏那边子的了，跑偏那边去吧，到了。啊。我是一般嘛，你也别看。都是跑偏，就别的在过年去了。对吧？没别的。啊，有时候表妹说，好的，可以看那个跑偏路的呀，变的。我跑偏的那么是有变的那么是有，错了。都没走路都看那个，是我爹的呀，没跑偏路了。没变路了。 我们是，过来的路呗，我看到我跑边屋的变的嘞，我年当来把嘛跑边的嘞，跑边的嘞，我自己嘞，别的地了，没自己嘞，都没别不都说那样了，没说那样，那你跑边的时候变的的时候，路也是把我拦着，他他妈当的怎么不？路拦着，路跟上来走，只要没被人进来撵啊，那这点交不着，你着跑边的时候里边，那你咋不是没事的？
见你的路子的怎么不见咱们是喏好吧你别鸟而且怎么不见咱们是我要么见你的路子而且见你的路子来怎么不见咱们是那我别别在什么里要路把妈不洗不出怎么不见咱们是阿公啊好吧好吧那我看了吗好不想不出别说了说路把洗的怎么不见咱们是呢这里咱们是呢怎么不见咱们是呢树叶这边地里啊这边不是阿古啊这路秀奶奶不是不好啊强呀不是好了妈妈我妈妈无力啊咱不是人老兵们你怎么不是啊秀奶奶我阿兵不给他好吧好吧对的咱不是秀奶奶你这股份是好家的不是咱不是哎呀我是年轻年轻年轻的谁也来都我骗你们那不是咱妈的咱不是你在开妈背门我不看咱不是啊你一下咱们有点路秀不了对吧哎呀到农天呢他的不是可能把你就差不了对吧没过来他秀了的这里咱不是呢怎么不是咱不是好吧哎你不是咱不是骗了好秀姐开妈耶不是别走的不是别别走的没给没吃过是吧这个培养了这个培养了说的一行培养了说的一行啊你说别三十来多嘛那么当初阿古的钱呢谁也要钱三十来别钱啊牛公拉了你比较一行我肉一行我肉比较你说要怎么笑的这比较鸡嘛一行吃的多不理解说的培养是个主角没理解那么但是他若将五代界的护人的阿斗什么的培养原来面说要是我你刀马错比了阿斗什么不顾面我那老我娃老谁要是把你他妈那个理由啊好了好了那个理由那个理由比了刀人马过比了阿斗没说的当你见我的话拿来我而你拿来我路多嘛我比如阿土们说哇你这样描述下去啊可不然如果不对可不然你的那边归来归他所以我的路你路我呢没必看呗比方我就问我的人们家务书包人家东西的妈妈不讲品那妈妈妈妈不讲吃的了妈妈不讲吃的我讲的你讲嘛你要都不如嘛那边基本出门路不行哎们当安慰的是讲就这样了你讲你不理不顾那路不理个这样了你讲你看看那表二十四度二十四度都不管我的痛苦把住了说啊我得要阿土的以为这样把他们以为这样得要要好吧没时间得要要得要要怎么样明白我妈的得要要你说别人得要多的谁可别谁可人家就得要要么得要你说别说别人反正这个怎么有几点对啊我得要要不准明白谁无所他们不理解说那种问题呢所以他们他阿克因为你我嘛没要带路骗谁没没有教阿们没有教没要你骗谁所以这个一样好吧啊那个的必须要不会自己说的我说不然不然不顾的蛮简单能我能我要不了这时候连人当无用路阿们没要陪阿路帮路我还有谁顾了好了把这个没有陪啊来这家人这路辅助比如这样谁什么样把路一路出招比如这些路路路这些才是这样那陪啊来什么样所以这路啊你也出招的那时候没招把没有来说我能比如八卦的好了啊也能把路出招出招又白干的怎么样培养给他高那些说的培养是招来的我压了没压了我们是招下的钱来的
后边。慢慢。啊，就是水果啊，肉啊，这些。啊，培养种的，家娃的，我不是搞不着老鼠，那我屋内那个我比较怕啥来搞那个啥，长得啥？哈，长得应该也是处理他的，看他的嘛，见就捏了样嘛。啊，咱那边家娃的，那个啥我干了，搞不的时候长得啥？马啥我干了，搞不的时候长得啥？啊，狗长得啥？啊，我那边嘛，我点的时候，哎，有啥长得有啥的，比都比了嘛，比着。为嘛我点来说，不给你咋我干嘛点的？不给你咋我干？多久我啥子来做的？是吧？第三个人拉住，第三个人就做呀。这阿臭烟，都阿咋臭烟做的？好不？好。哎，这我这个来不留皮子话来说，啥里不里的，奶奶把我子点着，他家里也住，把里面皮的，那个把里啊干啥呢？好不？慢慢。不给你咋我告诉啊？可把子干啥了没事？可把干啥没事着？啊，我不要啥了呢？我对我说的我阿头叫，好不？就是为嘛呢？我都没来的，满足个就要不打算了，怕那啥？怕不完你跟面试员上班那个，这个来几个那第二次面漏着，怕几个那得，在哪里着？怎么一说五十几级怎么人家呀好地上这样的咱们。不然咱说那么我比着他还是这样的。啊还对啊慢慢的。八十米出路没戏的还有还有变。我说还走吧八个没压的那多。哎那是吧那这样咱们路哪里来的。你们罗江话的我来拉鱼的手机的超级多。你说哎都超的傲嘛。怕要不着，自己家的，工作人没别分的，自己着，家里人那边嘛，怕那啥我撇的，好了，好嘛，哎，你怕那啥？你比如说，新年季来的，咱这个年呢，俺白工作搞木匠，比屁股压我累，进来着，你说别咱都金牛逼着，拉的工作我说了，这边叫我拿账了，没面子，这边叫我没退步的。好了，这个是我罗路路过来讲，没辛苦的。咱俩都太担心上回个骗子了。不要来说了，我第一骗没有说的，我说路上嘛，在故事高墓的，我们家为人家那做了长大的一那里路，那不也不好了？路啊，那么我们家为人家那做长大那么路那一那那么少平台，拍下的不多，走了我没高下路，这样子金牛站的地皮就了吧啦。地皮有了，你说弄得话地铺我们要变多呀？还要啥许多不顾你没注意，俺不能弄这把子嘞。但是我们身上带皮啊，身上身上的，只要做俺这都弄完，他都夸我呗。我起码没这么你来路，找的是那是个超级。哎，那是在那边着，虽然那边我们嘞不是啥，那边小偶过来的了，你这样上啊过来的孤独。公路啊，就不要提公路的后尾是的路，那撇过，喏。啊。提公路就别过，那我不讲嘞。讲吗？没讲。讲也是阿古路不讲，好不？慢慢的。但是你那不话呢？说阿古路讲公路是一万米的，阿培养我们说阿培养，阿培养嘛，路路不话都发路嘛，店里老的公路走没辛苦，好啦。好嘞。到那个小站嘞，到那老再包。到了那个在长老，我就看啥会细的骨肉有那骨来啥的，俺的骨肉啊，那个长地的说呀，这骨肉工作，喏，慢慢的，给他边讲的时候，我走路，走路到地皮干里头，地界没臭没有，没见没生的是药熬，没走路的是药熬，俺培养我是干嘛来着？进来着，如果老头草原来细的培养来点好的，还有点啥的。但是说那不里咋个白忙哦？阿罗不里咋个在里出现啥呢？那里白忙就把油拉出来，好了。那来着，哎，那给我叫了。白忙你说不里咋？啊，说嘛不里我那个高伟嘛，我这上的他个，他一个天来的，不要给我叫。你说这七条路我带去的路是好了的，不里咋家里都问不着。你说这国美我里八站里，这几家家子拉出来。啊，没干的那我的那，那把我把这样的了，哈，啊，
ရက်လေးမျက်နှာအယောင်ကြီးလင်းပြီးတော့လာတဲ့ကောင်ငါချီတော့ဦးတိုက်တဲ့ကောင်မလုံလုံးကွာသိသားပဲသူ့ဟုတ်လားမှန်ပါဗျာပရိသတ်သိအောင်ပြောချင်ဘုရားပြောဘလို့တော့ကွာမန္တုကောဟာပူရိအာသိဥရကေဝါရီခေါ်ဆိုတော့အရင်ဆုံးကတော့ဒီပြီးတော့ရေထဲမှာကျက်သွားတဲ့ဖားကိုသူကအခုဘလို့ဖြစ်သဝဓမ္မသုဏ္ဏတ္တအရှင်ဘုရားတရားကိုနာလို့အဝတိဝဆပါရပေါ်နာနေတော့နွားချောင်းကဒုတ်အောင်မအသက်ပြောက်ရတဲ့သူဒီဖြစ်ရောက်ပါတယ်ခင်ဗျာအမေမဲတရားနာလို့ဒီဖြစ်ရောက်မဲမတော်သေးဘူးလားကွာဘာကိစ္စလာတာတော့ဟုတ်လားမှန်ပါတယ်တော်တော့တော်တော်ပါဘုရားဒါပြည့်တဲ့တပည့်တော်တုံ့လှုပ်စိတ်ညစ်ဟဲ့ပါရှင်နတ်ဖြစ်တာစိတ်ညစ်တပည့်တော်ရတဲ့အဖြစ်ကမခိုင်ဘူးခင်ဗျာအလူကလူကနတ်ဖားဟုတ်လားမှန်ပါတယ်နတ်ဖြစ်တော်သူကကြီးကျယ်တော့စကားပြောမခိုင်ဘူးဘာလို့မခိုင်လို့တပည့်တော်ဒီဖြစ်ကနေပြီးတော့နတ်သက်ထောင်နေလို့သေရဲ့တပည့်တော်ကဒီပြည့်ကုသိုလ်အထောက်အပံ့မရှိဘူးအဖယ်ကြအဲ့ဒါမဲ့ကံနဲ့မင်းပေါ့အဲ့ဒါမဲ့အခုဘာလုပ်ဆဲတပည့်တော်အခုလို့ဇလဌာနဆိုပဲတုံလှုပ်တဲ့အဖြစ်ကနေပြီးတော့အဆုရဌာနမတုံလှုပ်တဲ့အဖြစ်ကိုတပည့်တော်ရတယ်အဲ့ဒီအတွက်ဒီဘဝနေပြီးတော့မဆုပ်မယုံမကြမဆင်းတဲ့အဖြစ်ကိုတပည့်တော်ရောက်တယ်လို့ခင်ဗျာဟုတ်ပါအဲ့မဆုပ်မယုံမကြမဆင်းတဲ့စိုးရင်ပင်ပေါင်းမှုမရှိတဲ့အဖြစ်ဆိုတဲ့ဥစ္စာအရိယသောတာပန်ဖြစ်မှာအဲ့ဒီအဖြစ်ကိုလို့ရှင်းတယ်အာနာကရှောက်နေရသော်ပြတရားဟောပြီးသူ့အကြောင်းပြုပြီးတော့ဟောလိုက်တာအဲ့ဒီမန္တုကဒေဝပုတ္တနတ်သပင်နတ်တရားပွဲမှာလည်းပဲ73တော့ပြိပတ်တော့နော်မှန်ပါရဲ့သူလည်းပဲသောတာပန်ဖြစ်သွားတော့နောက်ကနောက်ပြီးချင်အဲ့လိုဖြစ်ပြီးတော့သွားတယ်ဒါကဒီမိမိတို့ဒီမှာအယုံစိုက်နေတဲ့ကိစ္စမျိုးမှာခန္ဓာရဲ့သဘာဝကိုသိပြီးတော့သွားတော့အဲ့ဒီသဘာဝနေပြီးတော့ဉာဏ်ရစ်ပြမှုကြာသွားသူတို့ကလုံးသိပြီးတဲ့နောက်တရားရမှာဆိုတဲ့ဥစ္စာကဒါကျင်းမသိတဲ့ကိစ္စဟုတ်လားမှန်ပါဗျာနောက်ဘဝကြမှာကျင်းမသိတဲ့ကိစ္စသူတို့ကခုနပြောတဲ့ဗဂရိသာဝကအဖြစ်ပဲလူချင်းနေဆိုတော့ဗဂရိသာဝကအဖြစ်ဟာသူတို့မြင်ထားတာအမြင်ပေါ့လေအရင်တော့ဘုရားစုတောင်းလို့အဲ့ဒီစုများပြည်လာလို့အဲဒီမတ်တူပါလို့မရဘူးဆိုရင်သူတို့ကသိပြီးတော့ဝန်းနေကြပေါ့ဘာဖြစ်လို့ကောင်းမလဲအခုအမြင်နဲ့ဆိုရင်တဘောခန္ဓာတစ်ခုရတဲ့ကိစ္စဟာအခုသူတို့ရတဲ့အဖြစ်မှာပဲတော်တော်ကြီးဘူးဒီကြောက်ကြလန့်ကြကောင်းနော်မှန်ပါတယ်စောစောတုန်းကဆိုတဲ့ဇာတိဒုက္ခဖြစ်စီမှရင်းရဇရာမျိုးခန္ဓာကိုကြည့်လိုက်ရှင်းမှုတွေရှိလာရင်သူကရင့်မှုတွေပို့ဇာရရဲ့ကြီးနာဘူးနီးအပြည့်ပို့ဆောင်ကြီးရင်းမှုန်လေးနာရစီပို့နာပြည့်စရာသူပို့ပြန်ဖြစ်ရဆင်းရစီနားနေသေးဦးပို့တဘွားရဖြစ်ဟုတ်လားဟုတ်ပါဘူးကျွန်တော်အမိဝမ်းထဲမှာပဋိသင်္ဍနေဇာတိဖြစ်လာလို့အခုမသေးခြင်းမနေရသေရမလို့ဟုတ်ပြီဟုတ်ကဲ့ဟုတ်ပါဘူးအမိဝမ်းထဲဘာလို့လာဖြစ်အာတပည့်တော်တို့သေရမှာကြောက်တာဗျာမြတ်စွာဘုရားစီအချင်းတရားတစ်နှစ်တစ်နှစ်ကိုဆူတောင်းမင်းတို့မသိအောင်ငါလုတ်ပေးမယ်ဖရမပြောအာမလည်းမခဟုတ်ကဲ့ဟုတ်ပါပြီဇာတ္တကမိမိတို့ခန္ဓာရအောင်သိတတ်တဲ့ခန္ဓာမျိုးဖြစ်အောင်ရအောင်တမင်လုတ်လာတဲ့ပုဂ္ဂိုလ်အတွက်အမရဏနာမှာမသိဘူးလို့ဘလို့အာမဟုတ်ကဲ့ဟုတ်ပါပြီဒီခန္ဓာရလာကိုလုတ်သိတတ်တဲ့ခန္ဓာကိုရှာတာကိုရှာပြိစ္ဆာလုတ်ပါမယ်ဟုတ်ကဲ့ဟုတ်ပါပြီအတိတ်ကအဝိဇ္ဇာတဲ့ခါလားအဝိဇ္ဇာလက်ခံထားပြီးတော့ကြည့်လို့ရှာအဝိဇ္ဇာဆိုတာဟောဒီခန္ဓာအိုတတ်တဲ့နာတတ်တဲ့စေတတ်တဲ့နောလို့သူမသိဘူးဟုတ်လားမှန်ပါကျတော့မသိတဲ့အဝိဇ္ဇာကြီးကိုကိုယ်ကိုယ်ဆီးကပ်ပြီးတော့သူ့အမိတ်နာခံပြီးတော့ဒီခန္ဓာရကြီးပြန်ကြည့်ကိုယ်ပြစ်ကြည့်ရပေါ့ဟုတ်လားမှန်ပါဘုရားပြောတာအဲ့ဒါပေါ့မင်းတို့အပြစ်နော်ကိုယ်ကပြစ်တယ်ဘုံကလုတ်ခဲ့တဲ့အတိတ်ကဥစ္စာတရားရရတီတံပိဏတအတိတ်ဆိုတော့ပြက်ခဲ့ပြီးပွားတယ်မင်းတို့အပြစ်လည်းပြန်မတင်တော့ကိုမာတာတော့မာတာဟုတ်လားကိုမဟုတ်တာတော့မဟုတ်တာပဲအဲကိုလက်လွန်ခဲ့တာတော့လက်လွန်ခဲ့တာပါမယ်ပြန်ပြီးတော့သူ့လက်ပြန်ပြီးတော့ပြစ်တင်လို့လည်းမရတော့ဟုတ်လားဟုတ်ပါဘူးဒါတော့မင်းတို့ရပြီးတဲ့ခန္ဓာအတွက်တော့အူတာတို့နာတာတို့ပြေတာတို့ပြုံးပြုံးလေးခါလိုက်တော့ကဲဖရားပြောဟုတ်လားမှန်ပါဘူးတို့ရတော့နောက်ထပ်တစ်ဖန်အုံမှုနာမှုသိမှုမရှိအောင်တော့ဟောဒီတရားပေါ့လို့ဖရားလည်းပဲလက်လွန်ပြီးသားခန္ဓာတော့တော့ဖရားအားမခံဘူးဟုတ်ကဲ့လားဟုတ်ပါပြီအဲနောက်ခန္ဓာမဖြစ်ဘူးတော့ကြည့်ဟောတာလို့
မင်းတို့နောက်မသိတင်တာတခြားမဟုတ်ပါဘူးကွာမဖြစ်မသိရောဟုတ်ကဲ့လားဟုတ်ပါလားနောက်ကျတော့သိတာဘာဖြစ်လို့ပါလဲဖြစ်လို့ဟောဖြစ်လို့ဖြစ်လို့ပဲနောက်ဖြစ်အောင်ဘယ်လိုလုပ်တာပါလဲကိုယ်လုပ်ဖြစ်တဲ့တရားကိုဘယ်လိုရှားတာပါလဲကိုယ်ရှားတာအဖြေသိချင်ပရိသတ်ဘုရားကကြီးလိုက်ဟုတ်လားဟုတ်ပါတယ်သေခါရဆိုတာတွေ့လိမ့်မယ်သူ့ကြောင့်သေခါရဆိုချက်တယ်သေခါရလည်းမင်းတို့ငါကြည့်ရမပြောပါနဲ့ကွာလေဟိုကငါဘာမှမလုပ်တတ်ပါဘူးလေအဝိဇ္ဇာပြစ်စရာသေခါရသူတိုက်တော့သူ့မမိတ်ပေးမှငါလုပ်တတ်တာပါလေအာသူ့မမိတ်ပြီးတော့ဒီအဝိဇ္ဇာမင်းတော်တော်ဆိုးတဲ့ကောင်ကိုအပြစ်တင်လိုက်တော့အဲ့ဒီအဝိဇ္ဇာကမင်းတို့ကိုးကွယ်ထားတော့ငါလည်းမင်းတို့ကောင်းအောင်ကောင်းချင်လုပ်ထားပဲလေတော့အခုသေတာပဲတယ်လို့မလဲအခုသေတဲ့ဥစ္စာကဟိုတော့ကအဲ့ဒီဥစ္စာသေတဲ့တရားတွေနာမတူဥပွားတယ်ငါရဲ့သဘောထဲမှာတော့အကုန်လုံးအိုရာနာရသေရသစ္စာတို့ပရမတ်တို့ဘာလို့ဘာမှမရှိဘူးကွာတဲ့ငါရဲ့ရှိမှာတော့ပဲလူဖြစ်အောင်ငါလုပ်ပေးမယ်နတ်ဖြစ်အောင်လုပ်ပေးမယ်ဗြဟ္မာဖြစ်အောင်လုပ်ပေးမယ်အဝိဇ္ဇာကဟုတ်လားမှန်ပါဗျာအဝိဇ္ဇာကဒီတော့ကျလို့မြတ်စွာဘုရားရဲ့ဝါရကဝိဇ္ဇာညာဟုတ်လားမှန်ပါဗျာအိုနာသေလွတ်တဲ့ဝါရအဝိဇ္ဇာရဲ့ဝါရကအိုနာသေဖြစ်တဲ့ဝါရဟုတ်ပါလားဟုတ်ပါဗျာဒါကြောင့်ကျလို့ဘုရားဘာသာလို့ဘုရားဝါရကိုခံယူနေတဲ့ကျင့်သုံးနေတဲ့ပုံစံတွေဖြစ်ပြီးတော့လူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့လူဆင်းရဲခြင်းနဲ့နတ်ဆင်းရဲခြင်းနဲ့ဆိုတာဟာအဝိဇ္ဇာဝါရလားဘုရားဝါရဝိဇ္ဇာဝါရဟာဟုတ်ကဲ့မှန်ပါလားဘောရဲပေါက်လားနော်ဟုတ်ပါလားဒီတော့ဒီလိုဖြစ်တယ်ကဘဝတစ်ခုကြာတယ်တလောက်တလောက်ဥမှုကိစ္စစိတ်ဆင်းရဲတယ်နာမှုကိစ္စဒီတက်ဆင်းရဲတယ်သင်မှုကိစ္စရုပ်ပြောင်းဆင်းရဲဟုတ်ကဲ့ဟုတ်ပါလားဒါဘဝတည်းမှာတွေ့ရဒီကြားထဲမှာကျလို့အပြေကိစ္စတွေမထည့်နဲ့ထားလိုက်ပါဟုတ်လားဟုတ်ပါတယ်လောကီစာစာဝနေမှုဆင်းရဲစုဥမှုကိုရသည်56ပြဘယောကထားလိုက်ပါတော့ဒါတွေဟုတ်လားဟုတ်ပါတယ်အော်ငါတော့ဘယ်ချိန်အဲ့ရတဲ့လဲမှမသိဘူးတွေးလိုက်ဘယ်ချိန်ငါသိမှမသိဘူးတွေးလိုက်မကောင်းဟုတ်လားဟုတ်ပါတယ်မကောင်းတော့ကျလို့မှဖြေစရာရှိတာကဒီခန္ဓာကိုသင်လာဆောင်လာတဲ့အဝိဇ္ဇာလက်ချက်ဒီအဝိဇ္ဇာမဲ့ဒီတခါတော့ဘယ်ငါတက်နိုင်နောက်မဲမလာနဲ့တော့ဆိုတော့အဝိဇ္ဇာကိုမဲတာခန္ဓာဒုက္ခတွေ့လေအဝိဇ္ဇာကိုမဲတယ်ဒါအမှန်နော်မှန်ပါတယ်ငါတော့ပြင်ဒီလိုဖြစ်ပါပြီဆိုပြီးတော့စိတ်ပြက်ဝန်းတဲ့ပြီးတော့ဒီခန္ဓာပုံပါတယ်ရမှန်လက်လည်းအမှန်ဈာခံအမှန်မကြပဲနဲ့ဒီဖြစ်ပုံမှာသာလောကပြီးတော့ဒုက္ခတော်မနာသာဖြစ်ရင်ဒီသတ္တဝါဘဝပြီးတော့ဟုတ်ကဲ့မှန်ပါတယ်လက်လည်းအမှန်ကိုရှာအဝိဇ္ဇာဒီတော့ဝိဇ္ဇာဉာဏ်ရအောင်ငါလုပ်မယ်ဝိဇ္ဇာဉာဏ်ရဒီဝိဇ္ဇာပြုတ်ဟုတ်လားဝိဇ္ဇာဉာဏ်နဲ့သူ့ကိုတိုက်ရအဲ့တော့တဘွားတဘွားမှာဒီလိုဖြစ်နေဆိုသူတို့ဘဝပေါင်းများစွာတခါတည်းတစ်ကဘာကဘာပေါင်းများစွာဖြစ်ပြီးမှဒီသစ္စာသိပြီးတော့မှနိဗ္ဗာန်ဝင်မယ်ဆိုတဲ့အဖြစ်များသူတို့ဆိုင်ဝယ်လားမဆိုင်ဘူးသူတို့ပဂရိသာဝကဆိုတာဘုဘဝတရားနဲ့သူသေသေးချာချာလို့စိတ်ဝင်စားပြီးလို့ဘုဘဝလို့ပေါ့ဟုတ်ကဲ့လားဟုတ်ပါဘူးသူတို့ကဒီကဘာပေါင်းများစွာပါရမီတွေဖြည့်ပြီးတော့ခရဖြစ်တော့ကတ္တဝါကြီးချုပ်ဖို့ကိစ္စကသတ္တိမျိုးသူတို့ဆိုမရှိဘူးဒီသတ္တိမရှိဘူးဘုရားနဲ့သစ္စေကဘုရားသတ္တိရှိလားအဲ့ဒါလည်းမရှိဘူးအဲ့ဒါကောင်ကသတ္တိရောမရှိဘူးမဟာကောင်ကသတ္တိရောမရှိဘူးဟုတ်ကဲ့လားမှန်ပါပြီနောက်ဆုံးဒီဘဝမှာတရားထုဒီဘဝကျွတ်သွားတော့ကြိုက်ပြီအဲ့ဒါနောက်တဲ့တခါနောက်တဲ့ဘဝတစ်ခုရရင်ဒီအိုနာစီလာတွေ့ဦးမယ်ဒီဆင်းရဲမှုတွေစိတ်ဆင်းရဲမှုတွေကိုယ်ဆင်းရဲမှုတွေဂျုံးပြန်တဲ့ကိစ္စတွေတွေ့ဦးမယ်ဟုတ်ကဲ့လားမှန်ပါပြီအမလီကျလို့ဟိုမှာဇပါပြည်မှာအမှုမြူဘုံချတယ်။ဟာကြောက်လိုက်တာဒီမှာအမှုမြူဘုံတွေပါလိတက်ကြီးကကဘာစစ်ဖြစ်မစိုးလို့ပါ။စိုးရင်လိုက်တာပူပန်လိုက်ခန္ဓာအတွက်ဟုတ်လား။မှန်ပါပြီ။ဩကျလို့လည်းပဲဒီဥစ္စာကအခုမှတွေ့ရတဲ့ကိစ္စဟုတ်။ဘဝဘုံများဆိုအဲ့ဒီလိုအမှုမြူဘုံမျိုးနဲ့တွေ့ပြီးတော့ဘလောက်တွေခဲ့မှကျလို့ပသိ။ဟုတ်လား။ဟုတ်ပါတယ်။မစိုးရင်မလည်းကျလို့နောက်တော့သေခဲ့ဘူးပါ။ဒီလိုမသေးခဲ့ရသေးလည်းပဲနောက်သေးရပါလိမ့်မယ်ဟုတ်ကဲ့ဟုတ်ပါတယ်ခန္ဓာလက်ကမပြတ်ချင်ပြောချင်တာနဲ့ပြောအကုန်ရဟုတ်ကဲ့ဟုတ်ပါတယ်လူခန္ဓာနဲ့ဖြစ်တဲ့ဒုက္ခတွေဟုတ်လားဟုတ်ပါတယ်အဲ့ဒါမျိုးဖြစ်တော့တခါတည်းဒီတို့အမြင်တော့ဖြင့်ဒီခန္ဓာရနေခြင်းစီဒီလောက်ဆင်းရဲနေတဲ့အဖြစ်ဒီလောက်ကိုကြောက်စရာကောင်းတဲ့အဖြစ်ပဲလို့မြင်ထားတော့မြန်မြန်ကျွတ်အောင်လွတ်အောင်လွတ်မြောက်အောင်လွတ်လိုက်တာဒါအကောင်းဆုံးလားဟုတ်လားဟုတ်ပါတယ်အဲ့ဒီအဖြစ်မျိုးကိုလုပ်တာဒါတော့ခုနပြောတဲ့ထက်ခုနခကုနာတော်တဲ့ဘဝပုကိစ္စကိုသူမလုံနိုင်သေးခင်ဘဝမကြမ်းဖြစ်အဲ့ရတယ်လေအနာထတခါတည်းဒီအားထရမဲ့ပြီးတော့ဖြစ်နေတဲ့ချင်းရှင်နန္ဒာလည်းကြောင်းစင်လှဲ့ပြီးတော့ဘဝရင်းနေ
你讲的这五个你那些五个几个太空了你看啊老觉得我把他搞到八路了呗啊你让我不行进来就是你们要的钱要的钱我问路来几百路来把他搞来说迷障了那你也来妈妈搞了妈妈不会好了好吧妈妈不讲屁不说你呀不嘛来呗就是老祖在不过那么些话的话你那么样你都在读话的话你都快要我来了笑那你都批到你说这样啊给予就不能够不过你要批言到做不着这样的事情嘛或者什么的他无见了那笑那别说这样的你都在吵烂他不能啊他就可能会细节好像我在那把别人老的不过来了另外呢拍下来来抓来抓比较他不能要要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 没他不能来这是这他不能他不能这是也不能你刚才了他用你的太大戏了被我干嘛把那边家的拿不来干嘛要啊戏这是拿手的没他不能要啊因为咱听你的朋友的罗小芬你说啥啊不也听你自己不懂不懂没有拍过呢你说啥的这比较有个没谁吧这比较有个是我在店里我的脑子说话就是这我不嘛笑我们说人因为咱阿公呢要讲那么多啊所以说这户呢刚我发表其刚不了酸的时候刚我那边关不得啊变成盖子嘛的好吧好吧就笑那这户啊那边挪着进来的挪着什么因为咱厕所都渣呢挪王牌主偷筷子了白天把那里里把里偷不了因为咱松松窝窝拿完的那这户啊那边阿公呢要这样那样东西比如说人们都会这些我改变了没有空没时间啊那样你要用道理的没理解嘛所以比较跟他的这会弄了古龙的话的拍呀都是小拍过呢看到嘛这样那样嘛没睡着好吧没睡着你不过啊你在那时以外也他都对都看着都离过嘛这样一样不我把这些搞细也咋呢都阿臭不没细的对没呀从阿多的我不就阿臭没路说路妈妈不讲的用个给啥你也拿上来拿没少谢谢谢了哎路去哪里对那这路去把这路笑着你说这样太困难啊看来也可怕我没地没地都是别嘛阿们说把他妈都是地都是路边来你的跑边你的边你的说都跑过没地哎我们要要的如果别人来表的高啊盖的那我要快钱啊你比如说离头的我啊你比如说不老你大白路大白小你说别啊别的没弄哪怕也将我呢嘛你比如比如这样没没有用的切不用的把你留的啊年龄给做人啊把你拿来的来做人比如而且这样你比如留的啊你拉下将我拉这样拿这样拿不住你要你变化的时候怎么能那么能那么能那么能好吧好吧这样拉下来不过这路你将我呢堵住你的不过呀你要说这样这样我找我妈呗一个就被一个男朋友的妈自己的家里面你好吧好吧啊不离开他出来这路不陪他将我呢嘛哎这路线这路你要说这样路哈没不一样的五百里的事我们老公一样的啊这里是哎你说你要说这样他有记忆就比较太困难了没必要你的病人好吧好吧病人就是说啊一切的不比较啊比较比较的要搞不定了看来要是跑过的你那不就算偏黑出来啊你看到那有啥病这不就低头回来啊靠边的是跑过的靠边的病内在的是跑过的内在病的都跟上的文化的为什么呢啊如果是跑过的时候记得好了好吧我把我的病人的我的路跑遍的路遍的吧啦这路自己的路遍的吧啦路看他们自己就自己的面临了我的路啊的给上
နော်ဟုတ်ပါတယ်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကခန္ဓာသဘာဝကိုပြင်မှုပြင်မှုဘာလို့တော့မလုပ်ပါဘူးလုပ်ဖို့မလိုဒီခန္ဓာကြီးအနတ္တနော်မှန်ပါပဲဘယ်ဆက်ခန္ဓာအနတ္တခန္ဓာ၅ပါးသဘောတရား၅ခုပေါင်းစုနေတဲ့ဥစ္စာအနတ္တကုသဘောသူ့သဘောတွေသူ့သဘောအလျောက်သူဘာဖြစ်နေလဲဆိုတာညာနေလိုက်သည်ဟုတ်ပါဟုတ်ပါတယ်သူ့သဘောအလျောက်ဖောက်ပြန်တယ်ဒါသူ့သဘောနဲ့သူဖောက်ပြန်သူ့ဟာသူနဲ့ပြက်တယ်ဟောသူ့ဟာသူနဲ့ပြက်ပါလားလို့လိုက်ကြည့်တာလားလို့ကျွတ်လို့တရားအထုကဒီတဲ့ပါဘူးလေသဘောဒါပဲသဘောဝောက်သဘောတွေပါရမတ်ကိုစင်စင်ဖြစ်အောင်တို့ပညာတွေထပ်ပြတော့နော်မှန်ပါတယ်ဒါမျက်တူပြက်လို့တော့မရအောင်ပါရမတ်အားထုတ်ပါဒီတော့ဒီလိုခန္ဓာပါရမတ်သိဖို့ကိစ္စတော့မင်းတို့မလေလားမကြိုးစားဘဲနဲ့ဖြစ်အခုသေပေါက်သေဝကြာငါခေါင်းကတခါလေကိုယ်ဝဲမတက်ကြိုက်တယ်နောက်ပြီးတော့ကိုယ်ထဲကဗိုက်ထဲကတခါလေဗိုက်ထဲကိုယ်ဝဲမတက်လေထိုးတယ်ကိုယ်ကတခါလေအပြင်းထန်ပူတယ်ဆိုတဲ့တရားနဲ့မင်းတို့ဒီခန္ဓာကိုယ်ဒီအသိနဲ့ကြီးပဲကြွားလို့ဖြစ်မလားဟုတ်လားမှန်ပါတယ်တရားဆိုလို့ခန္ဓာမှာသိတယ်ပါရမတ်ဆိုလို့ဘာမှမသိဘူးသေတော့ဒီရှင်ဒီတော့မှမြတ်စွာဘုရားအပြစ်တင်ပြီးတဲ့နောက်တန်ကိမျက်စိဖက်ကူလားခန္ဓာမဲ့ခန္ဓာကိုယ်ထဲမှာသတိထားပြီးတော့ကြည့်လိုက်မမာလို့ယောဂအပြည့်အစုံနှိမ့်ဆက်လို့သတိမရတဲ့ချက်ရတဲ့ချက်နဲ့ဖြစ်နေတဲ့ခန္ဓာဟာအခုတော့သတိကောင်းကောင်းရပါတယ်နော်မှန်ပါတယ်မြတ်စွာဘုရားပြောတယ်ခန္ဓာခန္ဓာကိုယ်ထဲမှာသတိနဲ့ထားပြီးတော့ဂရုလိုက်ကြည့်လိုက်ပါတာကင်းပြည့်စုံခန္ဓာကြည့်လိုက်ပြီခန္ဓာလည်းမလှုပ်ရဲတော့ခန္ဓာမှာမျက်ခြင်မပြောင်းဘူးကြည့်လိုက်ပါတယ်ခန္ဓာရဲ့သဘာဝတို့သိသည်ဖြစ်စေမသိသည်ဖြစ်စေသူ့လမ်းလက်ကိုဖောက်ပြန်ပြောင်းလဲသွားတာကိုတွေ့လိုက်ပါလေကြည့်လိုက်ကြည့်နေရလားကြည့်နေတော့ရူပံဖောက်ပြန်တဲ့သဘောတွေ့ရလားတွေ့တယ်အေယုံပါတယ်တွေ့ပါတယ်ခင်ဗျာဒါပြီးကြည့်သွားတယ်ဖောက်ပြန်တဲ့သဘောဇွာနဲ့လှုပ်နဲ့ရှင်နဲ့လှုပ်ခွေတဲ့ဒီတဲ့ဘမကသေလောက်ပြင်းထန်နေတဲ့ဖောက်ပြန်မှုကြီးဟုတ်လားဟုတ်ပါဘူးသင်ဟာနီးနေပြီအဲ့ဒါကိုတွေ့ရင်အဲ့ဒီဥစ္စာကိုတဲ့နေဆောင်ဝအနေဆောင်ဒါလို့ပြောင်းလဲဖောက်ပြန်နေချက်ကြီးမြဲသလားမမြဲဘူးလားလို့မေးနော်မှန်ပါဗျာခကုနာလည်းပဲခန္ဓာမှာဂရုစိုက်ထားတာဖြစ်တော့အနိစ္စံပန်တိမမြဲပါဘူးခရရောက်ဒါပြီးခန္ဓာကိုပြည့်ချင်းပြည့်နေကြည့်ယံပနာနိစ္စံဒုက္ခဝတ္တဒုက္ခဝတ္တဒီလိုထောက်ပြန်လို့ပြောင်းလဲလို့ပြည့်ပြည့်နေတဲ့သဘောတရားစုကြီးဆဲသလားချမ်းသာလားဒုက္ခပန်တိသူကိုယ်ရင်ဒုက္ခရောက်ပြီးဆဲနေတာဟုတ်လားမှန်ပါဗျာဒုက္ခပန်တိအဲ့ဒါမဲ့ပူတဲ့ကောင်းကြိုက်တဲ့ကိစ္စတွေမပါဘူးတဲ့ခန္ဓာရဲ့သဘာဝတွေအတွဲမှာဖြစ်နေတဲ့ဇောရရတယ်ဟုတ်လားမှန်ပါတယ်အဲအဲ့ဒီဥစ္စာကြီးဒုက္ခပန်တိရှင်းပါတယ်ခရားဒါပဲကောင်းပြီယံပဏ္ဏိစ္စဒုက္ခဥပရိနာမဓမ္မကာလ ानु တသပရုပတိတော်အဲ့ဒီဇောရတွေတွေ့တော့မက်ဆေ့ချ်ကအေတံမမှာအဲ့ဒီဖောက်ပြန်ပြီးတော့ပြက်နေတဲ့ဇောတရားစီငါ့ကိုစားပဲသိပြီးတော့ပြက်နေတဲ့ဇောတရားစီငါ့ကိုစားပဲအေသောဟမသမီးအဲ့ဒီဖောက်ပြန်ပြီးသိပြီးတော့ပြက်ပြက်သွားတဲ့ဇောတရားတို့ငါပဲအေသောမင်အတ္တအဲ့ဒီဖောက်ပြန်ပြီးတော့ပြက်ပြက်နေတဲ့သဘောတရားတွေကိုငါရဲ့အနှစ်သာရအခိုင်မှာငါဆိုတဲ့ကောင်ပဲလို့စွဲယူကိုထိုက်လာတဲ့နောဟိတပါဠိမထိုက်ပါဘူးဟုတ်လားမှန်ပါဗျာတဏ္ဍမာနဒိဋ္ဌိလွတ်အောင်ခံမေးခန္ဓာမှာတဏ္ဍမာနဒိဋ္ဌိလွတ်လောက်အောင်သိရလွတ်တယ်ဟုတ်ကဲ့မှန်ပါဗျာမြတ်စွာဘုရားမေးတာကမင်းအဲ့ဒီငါ့ဥစာလားငါလားငါအနှစ်သာရအကောင်ထဲအတ္တလားမေးကိုယ်စိတ်ထဲကဒီဥစ္စာလေးကဖောက်ပြန်ပြီးတော့ပြက်ပြက်နေတယ်ဆိုတဲ့ဥစ္စာကိုညာနဲ့တွေ့တုံးမှာငါဥစ္စာဆိုရင်ဘာလို့ပြည့်ရဟုတ်လားမှန်ပါဗျာငါဥစ္စာဆိုရင်ဘာလို့ပြောင်းလဲရဟိုအစိုးရလို့လားမရဘူးငါဥစ္စာလို့ငါလို့ငါပြည့်စည်လို့ငါလက်မောင်းလို့ငါပူလို့ငါကောင်းလို့သတ်မှတ်လို့ရလားမရဘူးနေတမမငါဥစ္စာမဟုတ်ငါလို့ဆိုနိုင်တော့တဲ့အမှားကံကိုရှိရလားရှိပါဘူးမိမောက်ကြပုဂ္ဂိုလ်သတ်တော်လို့စွဲယူနိုင်တော့တဲ့အခိုင်အမာပါရဲ့မပါဘူးနေတမမနေသောဟမနဗေသောအတ္တသူလျှောက်တယ်အေးကွာတဲ့ဝရဏဆိုတဲ့အနတ္တဝရဏအနတ္တသင်္ညာဆိုတဲ့အနတ္တသေခါရဆိုတဲ့အနတ္တဝိညာဏဆိုတဲ့အနတ္တကျန်တဲ့ခန္ဓာ၄ပါးကိုလည်းရှုနေွားတဲ့ဒီတိုင်းပဲဘယ်ပြန်ကြွားဟုတ်ကဲ့မှန်ပါပြီပြန်ကြွားတာလူလည်းရှုနေတာဩကျန်နန္ဒမြတ်စွာဘုရားလိုက်ပို့တယ်ကြောင်းတော့လိုက်ပို့ပြီးတော့ပြန်လာပြန်လာတော့ဒီမှာဖက်ခုနာအေးမရှိဘူးဟုတ်လားမှန်ပါပြီမရှိဘဲနဲ့ရှင်အနန္ဒာကြည့်လိုက်ဖက်ခုနာအိန္ဒြေတဲကြည်လင်တာပဲဟိုတုန်းကဘုရားမပင့်ခင်တုန်းကတခါတည်းလူလဲပြီးတော့သတိပရတစ်ချက်ရတစ်ချက်နဲ့ယုံရွက်ပြီးတော့ဖြစ်နေဘူးမတွေ့ရတော့ပြုံပြုံဆိုဆိုနဲ့ဖြစ်ဟုတ်ကဲ့ဟုတ်ပါပြီမြတ်စွာဘုရားတရားဟောလို့ဖက်ခုနာလည်းရှုလို့
ဘောပုတ်သွားတဲ့အချိန်ဟာဆယ်မိနစ်လောက်ပဲရှိနော်မှန်ပါပါဆယ်မိနစ်လောက်ပဲကျွန်တော်ပြောနေတာမှတာကင်းမျက်စိဖက်ခုနာဘူပန်နေဆောင်အာနေဆောင်အာနေဆောင်ဗန်တိယမနာနေဆောင်ဒုက္ခဝတ္တဒုက္ခဝတ္တဒုက္ခဗန်တိစတဲ့ဥစ္စာရခန္ဓာ၅ပါးဖြစ်အောင်ပြောတာကျွန်တော်စကားလုံးနဲ့ပြောတာတော့မှ၅မိနစ်လောက်ပြောလို့ပြီးဟုတ်လားမှန်ပါပါမြတ်စွာဘုရားဒီကျုပ်တို့စကားတလုံး128လုံးလာဘုရားပြောနော်မှန်ပါပါဆရာဟာပါပြီးတော့ကျေပြတ်ပြီးတော့ပါပြီးတော့လို့ပြောအင်းတော့ပုံလုံးလည်းပြောနိုင်တယ်တဲ့ကျုပ်တို့စကားတလုံးကိုရှင်အနန္ဒာ7လုံးရရှင်အနန္ဒာ16လုံးကိုဟောဒီရှင်အနန္ဒာတလုံးကိုဘုရား16လုံးရဟုတ်လားမှန်ပါပါဒီတော့16ရှိလို့128ကျွန်တော်စကားတလုံးပြောတဲ့အချိန်မှာမြတ်စွာဘုရား128လုံးပြောတယ်။အဲဒီလိုပြောနိုင်တဲ့ဥစ္စာကိုမြတ်စွာဘုရားတရားပြလိုက်တော့တခါတည်း9မိနစ်လောက်အချိန်တော်အတွင်းမှာဖတ်ဖို့လားတရားရဟုတ်လားဟုတ်ပါဘူး။ဒါဆိုလို့တရားရတော့တခါတည်းရှင်အနန္ဒဘုရားစီပြည့်မြတ်စွာဘုရားတဲ့ဖတ်ဖို့လားတော့သိရောရเออเตยแล้วเตยพี่ก็บาดเจ็บแล้วกว่าเตยอ่ะยังอยู่กูอินทรีย์เตยจีเลยนะเผ่แฟคุณาแห่โอเรียนอานันดาแห่เมตตาอ้าวอ้อซะอ้าวอ้อนี่ว่าอย่างเลยเผ่แห่ตัวอ้าวตันอ้อเสงาว่าเป็ดกว่าเอ้อล่ะอนาคันขึ้นไปแล้วตกดาวาซะบ่ตัวนี่แห่อาเมียก็เลยไม่อ้าวอ้อเสงาก้องน่ะเว้ยบาขึ้นเพียง5นาทีหรอกเตยอ่ะเป็ดตูแล้วก็งาเนี่ยนอกซ้องเผ่เปลี่ยนจั่วลาลูกชิရှုတော့ထားပါတော့ဆယ်နဲ့လောက်ဒီလောက်အခြေတော်တွင်းမှာငကူကလည်းတမက်တပူအခါမရှိပါဘဲနဲ့ဒီလောက်တရားရပွားတာတော့အင်မတန်ကြီးအဝတ်ဆက်ကောင်းပါဗျာအာနန္ဒာတဲ့ဒီတရားအားထုတ်ထားတဲ့အကျိုးဟဲ့ပြေကန်နီးရအင်တာအရေးကြီးတော့ချင်ဟုတ်ပါဟုတ်ပါကျွန်တော်ပြေကန်နီးကြတော့သုတိသိမရောက်ခင်ဟုတ်ဇောငါဓာတ်လို့ပါတော့ကြာတာပေါ့ဟုတ်လားမှန်ပါပြီသရီမကစိတ်ဆိုနောက်ဆုံးစိတ်မလာခင်ပေါ့အဲ့ဒီအဖြစ်သုတိနောက်ပရိသန်သေဖြစ်ဘောမသိခင်ဒီချိန်လေးဟာဟုတ်ချစ်ဆိုတဲ့ဒီပရိသန်ကြီးကိုဘို့ဆိုဒီမှာအားယူပဲရှိဟုတ်လားဟုတ်ပါဘူးအားယူပဲအချိန်ဟာသူဒီခန္ဓာမှာဘာယူသွားမယ်အဲ့ဒီတချို့ကပြောတယ်တရားအထုတဲ့ကုတ်ဟာအာထုတာကြီးသူသေတဲ့ခါပါအောင်ဟုတ်လားမှန်ပါသေတဲ့ခါယူသွားတယ်မှန်တယ်ဒီဘဝမှာမသေးခင်တရားရရကျွန်တော်မျှော်လင့်ချက်ကနှစ်ချက်ပြီမသေးခင်တရားရမရရင်သေတာနည်းမှရဟုတ်ပါဟုတ်ပါတယ်ဒီနှစ်ချက်သေပြီဆိုတဲ့ဥစ္စာဒါဗရပရမတိစာအဲ့ဒါဒါတော့ဒီမျှော်လင့်ချက်နှစ်ချက်မှာမိမိတို့ကအခုဘဝမသေးခင်မှာအေးရဲမလဲရင်ဆိုတော့တရားမရရင်ပြင်မဲ့ဟာအေးရဲလဲတဲ့အချိန်ကစပြီးတော့ပြင်တဲ့ဒီအထိအဲ့ဒီအချိန်တွဲမှာရကိုရအောင်လုပ်ပါဖြစ်ရအောင်အသိဉာဏ်ပါမှာဟုတ်လားမှန်ပါပြီခုနကတော့ဟာမြတ်စွာဘုရားအသံတော်ကိုကြားနေလို့ကြီးညိုနေလို့ပြတ်ဆိုသေးတယ်အဲ့ဒီစိတ်မပြတ်ခင်ဖြစ်တယ်နာဒီစိတ်ကိုကြည့်ဟာဟုတ်လားမှန်ပါပြီအခုဖက်ခုနခန္ဓာကိုယ်မှာသိနေတဲ့ပရမတ်နဲ့ပရမတ်ကိုသိနေတယ်ပရမတ်ကိုသိနေတော့ရှုနေတော့သိတယ်အခါကသွားတယ်ရှုနေတော့တပတ်တပုံမှမရသေးဘူးဖက်ခုနဟုတ်ကလားဟုတ်ပါတယ်သိတယ်နဲ့တပြင်းနဲ့သုံးမဲ့တယ်ဘွာရဲ့ဆိုဗျာဒါကိုပြောတာပေါ့အာနန္ဒာတဲ့မြတ်ဘွာတပတ်တော်တယောက်ကလူတယောက်ယောဂီတယောက်တပတ်တပုံမှမရသေးဘူးရုပ်နာတို့ရဲ့သဘာဝကိုပဋိသင်္ဘုဇဉ်ဖြစ်အောင်လို့ရုပ်ပရမတ်တို့ထောက်ပြန်နေတယ်ဆိုတာအခိုင်အမာယုံကြည်ထားတယ်ဟုတ်ဟုတ်ပါဘူးနံပါတ်ဘတ်တို့သိပြီးတော့သိနေတယ်လို့အခိုင်အမာယုံကြည်ထားတယ်ပဋိသင်္ဘုဇ္ဇဖြစ်နေပဋိအားကောင်းဘောဘောကဓမ္မဝုဇ္ဇသင်္ဘုဇ္ဇဆိုတဲ့ရှုညာအားကောင်းဟာဟုတ်ပါဘူးထိုးသူဟာမမမကျန်းဖြစ်လာပြီးွားတယ်အဲ့ဒီအချိန်မှာငါဘုရားနဲ့တွေ့ရကောင်းငါဘုရားကြီးအစလည်းအဆုံးသုံးပါးသောကောင်းခြင်းနဲ့ပြည့်စုံတဲ့မဲ့ဖြစ်ပါအရှင်တရားကိုခေါ်ရတာသူလဲနာတာအဲ့ဒီအတိုင်းနာယူပြီးတော့သေလတာသုံးမဲ့ဟုတ်လားမှန်ပါတယ်အဲ့ဒီလိုလူပဲမောင်ပကြတဲ့ခါငါဖះလည်းမတွေ့ဘူးွာတဲ့ဒီတရားညွန်ပြနိုင်တဲ့သတိပေးနိုင်တဲ့သာဝကနဲ့တွေ့လက်တာ
အဲ့ဒီအချိန်မှာမက်ပြန်တရားသတိပေးလတာဒီအသိသိလတာဒီအသိနဲ့သိသုံးမှာပဲဟုတ်လားဟုတ်ပါတယ် Now အဲ့ဒီလိုသိတဲ့ပုဂ္ဂိုလ်မောပြန်ဖြစ်တော့ငါဘုရားလည်းမတွေ့ဘူးတဲ့ပါဝကလည်းမတွေ့ဘူးတဲ့သူ့ဟာသူလေ့ကျင့်ထားတဲ့အလေ့ကျင့်တယ်ပဲခန္ဓာသိသွားတယ်ဒီအသိနဲ့သိတယ်သုံးမှာပဲဟုတ်ပါလားဟုတ်ပါတယ်ဒီတော့ကျလို့သေဂာနီးပါဘုရားတွေ့တာတို့ကာဝကတွေ့တာတို့ကအကျုံးမဟုတ်ကိုလင့်ကျင်ထားတဲ့ကိုသိနေသိမှာဘုရားတွေ့လဲဘုရားညွှန်ပြတာကိုသိမှာဟုတ်လားဟုတ်ပါဘူးကာဝကနဲ့တွေ့လို့ကာဝကညွှန်ပြတာရောကိုသိမှာကိုဟာကိုသိတဲ့အသိနဲ့လဲကိုသိမှာဆိုတော့နောက်ဆုံးကိုသိဘူးပဲယုံကြည်ပါရည်သိပါလားအဲ့ဒါကျလို့အားထုတ်ဒီအသိညာပါသွားရဲ့ကျလို့အသိကြောက်ရမှာဟုတ်လားဟုတ်ပါဘူးဒီအသိညာပါအောင်အခုလက်ကျင်လေကျင်တဲ့အလေကျင်ဟာဟိုအခါမှာယူနိုင်လောက်တဲ့အင်အားဖြစ်အောင်ဓမ္မဝိဇ္ဇာသံဖို့စဉ်ဖြစ်ဖို့ဟုတ်လားဟုတ်ပါတယ်ခက်ကုနာဓမ္မဝိဇ္ဇာသံဖို့စဉ်ဖြစ်ပြီးတော့သွားမှတ်သွားသံဖို့စဉ်ဟုတ်လားဟုတ်ပါတယ်ခန္ဓာဝိရပညာနဲ့ဉာဏ်နဲ့ရှုတဲ့ကြည့်တဲ့အခါမှာဝိပဿနာသံပြုတ်တာဝိပဿနာနဲ့ရှင်တဲ့အသိဉာဏ်ကိုရင့်ကျက်အောင်ဖြစ်သွားတော့သံဖို့စဉ်ဖြစ်သွားတော့ပါဒါနဲ့မှတ်ဝင်ပြီးတော့အစစ်စစ်နဲ့သုံးမှတ်တော့ရအောင်အဲ့ဒီအဖြစ်ဟုတ်ပါမှန်ပါတယ်အဲ့ဒီတော့ခက်ကုနာရဲ့အဖြစ်ဟာအဲ့ဒီလိုရောက်သွားတော့ဓမ္မဝိဇ္ဇာသံဖို့စဉ်လို့ဆိုတဲ့အဲ့ဒီဓမ္မဝိဇ္ဇာသံဖို့စဉ်ကိုအားကောင်းတခါတည်းလို့ပြောတယ်ကျွန်တော်တရားထုတ်တာအဲ့ဒီမှာပေါ့ခုနလိုပဋိနဲ့ဒီအလေးကျင်သံဖို့စဉ်ဖြစ်တော့အောင်အောက်ပြန်တဲ့သဘောသိတဲ့သဘောဆိုတဲ့ယုံနာနှစ်ပါးကလို့လို့ဘာမှမရှိဘူးလို့ခိုင်မာတဲ့ယုံကြည်ချက်ရထားအောင်တနည်းပဋိသံဖို့စဉ်ဖြစ်အောင်လေကဟုတ်လားမှန်ပါတယ်ပေရဏီဓမ္မဝိဇ္ဇာသံဖို့စဉ်ဖြစ်တော့လို့ကျွန်တော်ကဂတိသံဖို့စဉ်ကိုဓမ္မဝိဇ္ဇာသံဖို့စဉ်ကိုဖြစ်ပေရဏီပါမပါကိုဟန်လို့ဒါတော့ဟုတ်လားဟုတ်ပါတယ်ပါအောင်ယူသွားတယ်ဆိုတဲ့ဥစ္စာအလေးကျင့်တဲ့အာစိန်တကာတူလို့သွားလေကျင့်မှုလို့ယူသွားတယ်ဒီတော့ဒီဟာကိုသတိဆိုတဲ့မပြတ်မပြတ်ဂရုစိုက်မှုပါနေအောင်အ ਨੇ ဆုံးခန္ဓာကိုယ်ထဲမှာကြာကြာမသိနဲ့ကျားတို့ဒါအာသိန်ကံအတွက်ပြောတာပါကြာကြာအားထုတ်ဖို့မဟုတ်ဘူးခဏခဏတော့သိတခါသိငါ့မနဲ့ဟုတ်လားမှန်ပါတယ်ခန္ဓာကိုသိနေဩဖောက်ပြန်တဲ့သဘောကြီးပြည့်နေပါလားပြည့်နေပါလားဒီပြည့်နေပါလားလို့ငါ့မနဲ့သိတဲ့အသည့်ဟာတကောလုံးရဲ့အပြက်ကိုသဘောပေါက်တဲ့အသည့်ဖြစ်အောင်လက်ကျင်တာခြုံသိနော်မှန်ပါတယ်ဘယ်နေရာကြည့်လိုက်ကြည့်လိုက်ဟာဒီဖောက်ပြန်ပြီဒီလိုပြက်နေတာကတော့ဒီနေရာလဲပြက်တာပဲတကယ်လို့ပြစ်တာနဲ့တူတူပါပဲလို့ကိုယုံကြည်မှုဆိုတာကိုဟာကိုယုံကြည်မှုပြောတာနော်ဟုတ်လားဟုတ်ပါတယ်အောင်မလေးသူများယုံကြည်မှုသွားပြီးပြောရတဲ့ကိစ္စမဟုတ်ဘူးနော်ဟုတ်ပါတယ်ကိုဟာကိုယုံကြည်မှဟိုတရားရတချို့ကသူများလာပြောတော့ကိုဟာကိုသိယုံတာမဟုတ်ဟုတ်လားမှန်ပါတယ်ဟောကိုဟာကိုယုံကြည်မှုကိုဟာကိုယုံကြည်မှညာပဋိသင်္ခါမဆိုချက်အဲတော့9မိနစ်လောက်အားထုတ်လာတယ်နေလိုက်နောက်ခဏနေလို့စကားမဲ့လောက်နေတခါသတိထားဗျာငားနေတော့နှလုံးသွားလိုက်ဟုတ်လားဟုတ်ပါဘူးအချိန်လည်းမကုန်ပါဘူးနောက်စကားမဲ့လောက်ဖြစ်ဖြစ်10မိနစ်လောက်ဖြစ်ဖြစ်သတိရလို့ခဏခဏသတိရရတိုင်းနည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 ်းတော့လို့ပေါ့အကျက်ပါဟုတ်ပါလားမှန်ပါတယ်ကျတော့ဒီတရားအလုတ်ကိုမသိမပရိပရာဆိုတာအလယ်လမ်းကြောင်းအကျက်ချွတ်ပြောဟုတ်လားမှန်ပါတယ်ဆရာတော့အ내ပြန်တာမသိမပရိပရာအလယ်လမ်းကြောင်းအလေးအကျက်ဟုတ်လားမှန်ပါရှင့်ပြင်းညာနဲ့လက်ကျင်တဲ့ပုံကိုယ်ကြီးပါမအလေးဖြစ်ဖြစ်အောင်လုပ်အလေးကျင်နော်အဲ့ဒီအလေးကျင်မှုလက်ကျင်မှုကိစ္စဖြစ်တော့လို့ပဋိပဒါနော်မှန်ပါရှင့်ဒေါသာယဝနိဗ္ဗာန်ပဋိပဒါတိဣဒါတိပဋိပဒါဒီနိဗ္ဗာန်ရဖို့ရောက်ဖို့ဆိုတဲ့တရားကိုပဲမိမိတို့တခါတည်းလက်ကျင်မှုရအောင်လုပ်နေတဲ့ကိစ္စပဲအာတဏျာမနိဂန္ဓာတို့လို့တခါတည်းအကြီးကျယ်အာဒီကြောက်ဖြာပုံမှာကြက်ပြီးတော့မထိုင်ပဲမိုက်ဖဲအပူခံပြီးတော့အဲ့လိုလုံနေပါကျင့်မှဖြစ်တဲ့ကိစ္စမဟုတ်ဘူးဟုတ်လားဒါမိမိခန္ဓာနဲ့လက်ကျင့်မှုဖြစ်အောင်လုပ်နေတဲ့အလေးပြန်ပြောတယ်မဇ္ဈိမပရိပဒတရားဆိုတာလက်ကျင့်မှုပေါ်မှာလုပ်တဲ့တရားနော်အဲ့ဒီအလေးကျင့်အဲ့တော့ဒီအလေးကျင့်ဆိုရခုနခက်ခုနမှာလက်ကျင့်မှုအချိန်ကိုကြည့်10မိနစ်နော်10မိနစ်ပဲကြည့်မိမိတို့အလေးကျင်ဒီကနေပြီးတော့လေ့ကျင့်သွားတယ်အကျင့်ပါဝင်လို့သွားခက်ကုနာမှာကမင်္ဂရာဟောလိုက်လို့ तू ကမြတ်စွာဘုရားတရားတော်ကိုသေဂာနီးမှာသေဂာနီးရဲ့အချိန်လေးပဲနှလုံးသွင်းရ
nalong gua na zul le dia ha, mereka seri muka sura, nampung saya jadi zitio, tu, apa macam tu, no? Macam tu, macam tu, kalau lejemu, tuar, era, sudi ziti, mereka ziti, gua lejem pawaro, hari lejem na seri muka sini nampai ma, pih sura, yang ni bilo, sudi, perikali, muda wala bunga bawa bilo, pih, anak apa ma, hala, ziti gua jauh wala. Lecture lelah dia, dia suka kalau di dalam, no, di dalam, tu mah pasal tu dulu jawab orang suruh di, dia ni sering macam tu, jawab, tau lah. Dia suruh dia lek tangki mesti pegunah, pegunah mesti kena dari sana tu, tuah jauh-jauh ni ni ni, kena di, rubang, rubang suruh ni dulu, balik tu dia jauh, ada pahpian ni tu, jauh, tu kena mana tu dia ni pahpian ni dia pahpian muncul, pahpian muncul dia apa lah, ah. Asrama itu le banyak malah faham yang mungkin. Jilu muangan yang sih, yang juangan yang tuh punya jauh lebih faham. Asal ulai, awal ulai kita kahre, sih yang lewa ye tak jauh lu cek, kali sih. Yang ini ni ada faham lah, faham lah. Sih kalau dia cakap faham lah, ni so dia sih lah, ni so dia le mabian mui de, rubang, faham yang ni so tu ya lah, tu dia faham. Mesra wa ari so, kalau ni lah mabian ulah cik, ada lalu tak faham juga tak lalu ni. Jadi dia tu ada zaman bandi siapa, memang sebab dia kau mesu mesti masuk lu si ni ada ni ada, hala. Siapa nak ni sebab dokah orang dokah orang ni, eh kalau dia ni lu faham dia ni lu, kalau dia ni belum, dia ni dia semua gugur, kira, saya ada cangkar lu, macam mana le, dokah bandi, lu boleh kahsa lah, lu bisa bu, hala. Kalau nak, kan dah macam macam, kaya si. Yes, my dear one of the party, the Azir, the other side below Aziru, Satova. Yes, he is the one. Now, there are the other media. Yamananis are the one who put in a Matamakala and who doesn't look at it. Mekana, the Lope, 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 the Jalau piak juga, kau ni sedih dia awak ngau sah solo mami, noi jam panti, awak? Mami. Panti ni apa dia? Ia jam, jalau ni sedih juga, piak juga, ni sedih juga. Agak tua pun lom ni dia awak mah, mama ngau sah lu sura usah noi, nai wa, jauh usah lu makau wa, jauh mazem wa ukhaya, awak? Mami. Eh noi jam panti. Jam ni apa dia? Ezo hamad. Ezalau piak ni, si ni, pau piak, jauh le piak si ni dia zodi ya. Nabi lugu mesti dia cemala, noi zaman ni. Kanannya pada lugu tu kah, takarehu, aku lu niem aje, tau la? Tu kananu, ramai sini niem ni ciri acheh bayi ma, niaga ni acheh bayi ma, tak cemam makau ma, tau la? Yang acheh ni siapa makau na? Jero kananu le ma, mesti mana makau na? Aku, no? Jero ciri ni, tak guna lo mabie ma, jero siapa ni, si ni, lugu ni, eh, pau jalan, pau jalan, gua si jalan le, kapo gua le. Amali segan ni jadu jilu polu lo paya, tau ke tak? Segan ni jadu le dikana ura sing ni juang ni ko kali tu maru ko, apa yang gua ber, tak kare naku asam tu le apa ni ura, tau ke tak? Segan ni aku cisa ni jadu lo macam ni, tadi ni apa gua, gua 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 cha, tau ke? Nampun lo le ber, baru ni jari ni mulu baca si dua ramal ni gua gua lo apa gua dua ramal, tau ke? Kana jari mau, gua jasa si dia kana riba. Mula habis, tau lah. Jangan cibu eh, jangan lor. Cile kama, di kana u mama nalu gua milo, gua orang kana yaru, jasa sih dia kana jularu, aci kah balalu, ni ni bodoh, tau lah. Nau depan dilo, remeh zaba wapa sura, kana mu, malu jenau, maya jenau usuru, zati aku cha, tau lah. Eh, jenau usamu lupa kita mu, hello, pegunan jual kita mu le, siap bilo dia nyalai. Pekuna di mana asli bagi dua ni, kolai asli bagi dua ni dah cik. Pekuna asli dia di ni dua ni, kolai di luar dia di ni tu. Tiada orang tak kulai no, pekuna u kolai dia macam kulo, tau lah. Yang sebab dia, pekuna bawa dia kolai jadi orang pekuna dia ni dia kolai dia di ni, tau lah. Tiada orang kolai mah, yang sebab dia kolai dia. Tangan dia di pekuna rupa ni sama ani sama, jangan payah mereka, payah siapa, jadi orang bangga dia ni. Pekuna, mereka nak ubah dari cara, kau jangan terus ini niara mengeluh la.
Kusangan aku biar aku luli aku nale, tahu tak? Tahu tak? Tapi mesti faham lah. Rupanya sama, ane sama, ane sama pandai belum nale. Pali juga, ha? Tahu tak? Faham guna horu, faham guna nale. Macam mana solo? Faham guna ruah lebe. Horu a, magana bala sekarang biar lebe pukul cek kau cek, tahu tak? Tahu tak? Lori mahuk, magana bala mada lusi le, mesti faham jadu biri ka, asli ni aje. Kau dah lupa awal sura time be. Pada waktu itu, nyesuap yang seinan le piolai polai, nyesuap yang magana bahasa le piolai. Nara buku waktu itu, tahu tak? Nyesuap yang seinan le susi awu piolai magana le be. Tangkai mesti, di sekarang kampiu apa? Rupa nyesuap ani sama tu. Eri tiu nara ma, apa pun le tu nyesuap memilih ulah tu, tu kau nara, tahu tak? Tahu tak? Tahu tak? Tetapi bahasa lu rupa tu. Tu nalan ni bahasa soal ni tu dia soal, oh, hola. Nampak ni ni pun mesin saya hola. Lumiu dia ramah, bahasa dia ramah, nari dia, hola. Saya ambagana bahasa tu mule ni hola. Agak agak bahasa dia mula sih jalan, dah payah tu guru, hola. Jadi aku bahasa mesin tu, oh payah dia lari ke kau bahasa kau lumiu ni nalan tu, kau bismillah kau ni mah biang soal, hola. Bahasa lu hola kau sih melulu, eh di luar, jadi siapa ni, kaya ni. Tadi baru, hari itu lo bermalu. Kalau dia tu ni ni lah, hangal tu je ni malah aku lembut jero terlalu naik. Tola. Naik lembut juga apa dah beli. Tapi cuma aku yang nara, aja mem. Ngah, oh, siapa yang siapa lah itu tadi nak jual beli mem. Siapa sekarang siapa sekarang macam lah, ngah dia, tola. Suruh lekuk bila tu dia macam ni bila dia usah kau bahasa sekarang kau bahasa orang. Rezeki saja, malai lah sekarang suruh dia. Nah, urut biji dia biar biar di luar sana siapa yang biar lea, kalah. Kalah dia. Abi dia lejar mana biar tu, webu mada lah lah, ikan lelu. Enam itu, dia lo di, mimi tu bahasa ni lah, nale, fakun nau ru nale ni bahasa ni saya. Tu dia ya. Abi saya dia ni tu siapa orang cima, mabia orang tu, kalah. Kalah. Aku jero sama bosan siapa orang tu, sama bosan sama bosan tu, tak kare niannya kahana mabia orang tu. Kahana gua pahjian ni deh, pahjian ni deh, lu sri dah, berdiri sahaja. Tahu tak? Tahu. Lu rujuk sahaja orang deh, biar biar orang pahjian ni deh, pahjian ni deh, pahjian ni deh sri dah, cuma usia sahaja. Nah? Tahu. Lima tahun biar biar orang sri di luar ye, cuma usia sahaja. Agak lah ye. Macam yang, nah? Tahu. Macam yang. Jadi orang malay ber, eh, ini jadi malay asyik ni lah. Oh, padahal. Kerja di ramu wenol le aci ngan mian aja semua, awal le aci macam no. Oh, ni dah nak warga sanyo, susi mas lama. Karena susi mas sudah perbaiki, saya kumpul lah. Isteri saya rumah lama yang tu, tua lah rekurori, ni sebab dia dia asyik kano. Kena tadi buat dia bermasa dia kata kerana dia sah di sini, agak bersiap. Ni sebab dia baru. Jadi susi mana? Jadi yang ni tuh cawui nat, tuh dia kujen. Hah? Macam mana? Adi korori dia ya lah mana? Ngadu rosi kapi tu lagi mayum. Korori semua api tu lagi wah. Korori dia ya lah mana lah mana? Jadi dia ya lah mana? Jadi kau panggil dia sama, misuh dia sama, mubian dia sama tuh kai. Apa yang kita di kai? Kau susi mana? Jangan ngaruh nama. Mayau. Nukuru dia ya rasu, ini dia ya rasu, ya. Jadi orang usah beli garu beli. Hati ya ya dia. Pinjau ini bukan maya kosu di mana. Garu pinjau ni kiri dah lola. Jadi lola cuma usia kan bosan dengan garu lola. Hola. Pinjau, sama sahaja tu. Sama hari tu, sura sama sahaja ni sura. Tuah, sama sahaja yang ni kan? Tiada tu beli ya lah, mahu. Wibawa ni yang ni kan? Rasa pinjau ini bukan pinjau ni ni kiri dah lola kita. Ah, mana lolo bodi usah dia ambil dua, mau buat eh? Jadi korang tu dia asal ke langsir dia biasa. Susi mah, kau bawa kau susi mah, cuma tidur ni aja. Besar ni baru ni aja. Cari tu, tu dia asal ke langsir apa semua asal, cuma tidur ni aja. Sudah wibat ni aja, siapa yang kuat? Kata orang mah kau jangan dia dia kau jangan dia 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 dia. Besar ni baru ni aja. Tadi dia dari usi aja, tapi orang dia di coba tu ni baru ni aja siapa? Kurorian biar, hala. Mama aja. Ah, kurorian biar ada biar, nama sih, macam ni lah, biar tahu, biar tu tahu, biar tu. Aje tu lah, biar tu, biar tahu.
过了这些年来给你咱落渣处处没必要照顾好不啦慢慢想做了啥没照顾看到我这渣子渣子渣子比如巴巴子比如亚娜是多少的巴巴子比如亚娜这样亚的不过处处处处啥没切到好了慢慢想今年刚才啥切到还有切的了没切保护我培养我小妈妈呗培养到地方里面培养地方这里的话昨天将来的过程里这样亚的慢了慢了培养了咱这地方多不多都没几天咱都没说那个没变那个说的没变那个咱这都这样亚的地方没有几个必要的都啊啊多少变成为多少没有好处理嘛变成了给你咱落地路必要的这边咱拿嘛这没拿来的人不来的你的变成了给你咱落地路啊妈妈的好呀好了咱们先别好变包括我好处理嘛怎么去变成了别想那个你过了你必要的咱们不要变谢无所谓